star. Wahahaha. Nangan wano swipyong wata. Ijamuri lansamuri ninyamuri wisa. Hata pinya swa inya tote nyema. Hata pinya swa inya tote nyema. Neshi jama danga uya. Nile jamya ne lushi no sa. Mapet ini bamya. Wahahaha. Ate shize ga toa. Wahahaha. Owe ini ga toa. Wahahaha. SDA star. Wahahaha. Lushi pyo. Lushi no sa. Jadi, siapa hui ya kamu ya? Jangan lupa. Oke. Lushi no star season ni. Apa sih pabrik dia season ni? Lihat tahu aja. Oke ya. No. Jangan lupa sama apa je sudah ada. Hada cerita miba biru. Dini sono. Izali ni. Tadi dah. Mobile namanya apa nama pipi ya? Mengalah apa kamu ya? Oke, oke. Di bawah sih sama solusi. Jangan pira le gaung sen liga. Sauto mumio lu pira bare. Sauto mumio. Oke ya. Oke. Ada jangan ludari alu. Mati jojo. Oke. Tadi lu menuju apa ni? Dah jangan bodoh pada ya solusi. Dah keliu suka. Oke. Oke gua suka gua yang ni. Oke ya. Itu jangan sauto mumio ni pini le aku kerja mah. Tadi tabu. Hada shoot down ni, biar tiap biar Luciano star season. Mama ni ya. Oke. Di season mah champion je mah kalau jangan $100 tu ni. Tengwa jodoh tu apa bare? Kemudian kau ni dua ba. Apa bare kami? Ada jauh. $100 ni tengwa jodoh tu. Sini pun sini mau jual walau pay kau bare kami. Oke, siapa kamu ya? Bisa bebau kamu ya? Macam tu macam jam lu. Oke. $100 le beda cipida. Juga tengwa jodoh le beda cipida. Oke. Terus dua suruh le beda dia di depan sewen sawit apa ni? Oke, kalau biar macam beja macam dan uji mimpi masuk ini, cenderung danu biar umode. Swasta konasu pansi bah kamu ya? Di kalau kau ajar cenderung swasta ngasu pansi upo u. Oh, tu ada danu lah. Tu ada mau lapoda. Oke. Di mana ajar cenderung malam yang u ama. Oke bah. Terus dia ni biar kalau biar macam beja macam bare. Mana? Hata cerita beda macam kamu ya. Cenderung tengwa jodoh. Sauto mumio sudah gaung tu kan pelong lima oleh. Kanza beja bang biar. Sauto dah kalau sakar siapa? Baru no? Mumio dah kalau lelaki mawa kami. Ye ni lo sebab me akhirnya miau ni lo ye orang jauh ni. Ye ni lo kue orang kau mau ya. Apa lu mau main tahu dah ni? Kan dia tahu dah ni tu dia lalu ni tahu tu mau main pergi lo. Siapa yang mau tu? Okey. Ni macam mana? Macam apa ya? Dah sudah. Sao thô dah kalau lelaki mawa kami. Biasa tahu tu mau main pergi. Kami apa lu dah lah? Kami apa lu tahu tu mau main pergi? Lu kau tahu ni sekarang ni. Sao thô dah kalau sakar siapa? Okey. Mumio dah kalau lelaki mawa kami. Mana. Dekat apa tapi ni dekat. Okey. Dekat apa ni tapi ni dekat. Sisa dunia thang ba di. Siapa tu? Kami boleh mah. Sisa tu dia kami barinya thang lu kami sisa dunia ni soalnya ada dong ya. Bari thang ya boleh boleh mah. Okey. Tu you tu nanu ya tengah di le muka tai dah le. Okey. Kali tu ya tengah di le muka tai dah. Mana kami aru cenderung zat sain tapi ni tu ya tengah di le muka tai dah. Dia punya sini aja dah kira. Muka tai ni, amian muka tai dah, yang muka mata ini. Apa itu? Ari muka tai sekarang sama thang kira. Si kakak sebab apa tu mah ayuno mengenai pada tu. Uno ngani bilo. Okey. Tu mesti ada nak bayar mabi. Kali tu ni. Okey. Tu you tu na. Okey. Zasai tu bene. Okey. Ada dia. Tunggu biar ni. Komen ni. Muka tak ada balu suge dah biar. Okey kami. Okey. Tadi kami. Oh tak cili kami jauh lah. Benda cili. Kami tak cili mari.
အမားတွေကြတော့အမှန်တွေမဖြစ်ဘူးလားမင်းခွန်းတော့မစုံသေးဘူးရှေးစာသူများထားခဲ့ပါသည်ဩဟုတ်သားပဲမင်းခွန်းတော့ပြောတာဗောခင်ဗျာတောက်ထုံးမောပြောတွေဖြစ်မယ်လို့ခင်ဗျာလို့စမ်းပါဗျာရှေးစာသူများရှေးစာသူများရှေးစာသူများထားခဲ့ပါသည်လို့အဲ့ဒါကြောင့်မလို့တိမ်ဝါကျော်ထက်တို့ကဟုတ်ကဲ့စတ္တာစင်ရဲ့အထာမသိလို့ပြက်လုံးတွေကဇောက်ထုံးမှုမျောတွေဖြစ်နေပါလားဟုတ်ကဲ့နောက်တစ်ပွဲကြရင်တော့တိမ်ဝါကျော်ထက်တို့ပါနိုင်မှာမလားမလားခမရအမတ်ရဲ့အပြည့်ကတော့ဇောက်ထုံးမိုးမြောဆိုတဲ့အဓိပ္ပာယ်ကနည်းနည်းမှားတဲ့ခါကျအမှားလေးတွေဟုတ်ကဲ့ဟောရှင်းနေတော့လည်းမကြည့်ရတော့ဇောက်ထုံးမိုးမြောကြီးဇောက်ထုံးမိုးမြေဒီလိုပြောတယ်မလားဟုတ်ကဲ့ဟုတ်တယ်မလားဟုတ်ကဲ့အဲ့တော့ပါဠိတန်ကောင်းဟာတာလီစေးတို့အရက်တို့တာလီမတော့ဟုတ်အန်ကဲရတော့ yes ပါဟုတ်ဘာလဲလာပြောနေတာဟာဒုစနောစတာဘာလဲလာပြောနေတာတော့မသက်ဆိုင်တော့စတာလားဟုတ်ကဲ့ငါလည်းမင်းလိုပဲခွန်းတော့မဆုံးမပြောငါလည်းပြောမိရပြောချတာအောင်မခင်ဗျာတချင်းအကြောင်းတွေပြောတော့ဟုတ်ကဲ့တန်လီနဲ့ပတ်သက်တဲ့တချင်းဟိုတချင်းလေးတောင်ရှိသေးတယ်ဘယ်တချင်းလဲဟာဟိုတချင်းလေးဆိုစမ်းရှင်မွေးလို့တော့အဖိုးရွာသူကြီးရဲ့အမိကိုသာဦးတန်လီကိုအစွဲပြုလို့ဟောကြတောင်တကုန်းဆိုတာတန်လီခင်ဗျာအတိတ်ပဲရှိတယ်ဗျကျုပ်ဆိုတဲ့တခြင်းဆိုစမ်းပါခင်ဗျတကုံနဲ့တန်လင်းရဲ့ရာသဝင်ရှိပြီးသားပြောစမ်းရာသဝင်ရှိပြီးသားပြောစမ်းခင်ဗျဟိုတငင်ကျုံးကခင်မွေးလုံးကြားဘူးတယ်မလားရှင်မွေးလုံးမှာကွာရှင်မွေးလုံးကြားဘူးတယ်မလားရှင်မွေးလုံးနဲ့ခင်ဗျတကုံမင်းသားလေးဖြစ်တဲ့မင်းနန္ဒာတို့ရှစ်ကြိုက်ကြတော့ဟုတ်တယ်အောင်မရှင်မွေးလုံးလာတွေ့တော့ခင်ဗျဟိုမိချောင်းကြီးစီးပြီးတော့မိချောင်းကြီးစီးပြီးတော့ရှင်မွေးလုံးရှိလာထိတ်တွေ့တာဟာခင်ဗျမင်းခင်မွေးလုံးလက်ဆောင်ပေးဖို့ဆိုအဲ့ပေါ်မှာခင်ဗျစိတ်ကြီးတော်တင်လာသေးတယ်မိချောင်းပေါ်တော့စိတ်ကြီးတင်လာသေးတယ်ကြောက်ထုံးတင်လာပြီးတော့ခင်ဗျဒီရောက်တော့ရှင်မွေးလုံးပေးမယ်ဆိုတင်ချလမ်းလဲရောက်လိုက်တော့ဗျာခင်ဗျမမိုးရင်နဲ့ရံပြတ်ဖြစ်တော့ဟိုဒေးဗစ်ချမ်းလေမလက်တိုမလက်တိုအဲ့တော့မလက်တိုတခါနောက်ကနေတော့ငမွေးကိုလိုက်ပြီးတော့အဲ့မှာဟိုသူ့တပည့်ကိုထိရမလားဆိုတော့မင်းနာကိုရိုလေးတန်းနဲ့ကားမွေးတော့ခြေထဲမှာဖိုက်ကြခြေထဲမှာဖိုက်နေတဲ့အချိန်မှာစိတ်ကြီးကလန့်ပြီးတော့ခင်ဗျစိတ်ကြီးဝုန်းဝုန်းနဲ့ရေထဲကုန်ချတက်ပြေးသွားတာခင်ဗျအဲ့ဒီကတော့ရာဇဝင်တွင်းနေသေးစိတ်ကြီးကဝုန်းဝုန်းနဲ့ခုံသမီးကောင်းမတက်ပြေးအဲ့နေသွားတာရာဇဝင်တွင်းနေသေးတယ်ဘာလဲခဏောင်တို့တဲ့စိတ်ကြီးလည်းမဟုတ်ဘူးကွာအစိတ်ကြီးနဲ့ခဏောင်တို့ဒူဒူပဲအဲ့နဲ့ခင်ဗျမပြီးသေးဘူးအမှတခါမလက်တို့ကမင်းနာချတန်းနဲ့ကားကွဲတာဟုတ်တယ်ကားကွဲနဲ့မတန်းလေးအကြီးကျသွားတာမြေသုံးဆိုင်အခုမှရာဇဝင်တွင်းနေတယ်လေဘလို့တွင်းတော့စတားစီးတယ်ညီလေးဟုတ်တယ်တမိုင်းတို့ရာဇဝင်ဆိုတာအထောက်ထားတယ်ရှိတယ်ဟုတ်တယ်မလားမင်းစဉ်းစားကြည့်ဟောနေကြပြီအမျိုးဆန်တော့အင်းဝပြည်တည်တာတို့မင်းဖျားတဲ့မှတ်သားလောက်တယ်ဗျမှတ်ထားဟုတ်ကဲ့အုံအောင်ကြီးကုန်းပေါင်းတီးဟုတ်ကဲ့ဟော1135ခုနှစ်မှာကုန်းပေါင်းစတည်ခဲ့တဲ့အလောင်းမင်းတရားကြီးဟုတ်ကဲ့အဲ့ဒီကနေပြီးအောင်ကျော်ချမ်းရဲ့မန္တလေးကြတော့ဟော1222ခုဟုတ်ကဲ့ပြည်ကြီးကြအောင်ရတနာဘုံနဲ့ဆိုရတနာဘုံမျိုးကိုတည်ခဲ့အဲ့တော့နောက်ဆုံးမင်းသက်ဖြစ်တဲ့သီဘောမင်းဟုတ်ကဲ့သီဘောမင်းလက်ထက်မှာကျတော့သီဘောမင်းပါတော်မူတယ်ပေါ့ဟုတ်ကဲ့အဲ့ဒီမှာစပြီးတော့အမှားလေးဖြစ်ဘာတွေဖြစ်မောက်ကမှဟောဇက်ထဲမှာကြီးရုပ်ရှင်တွေကြီးဟုတ်ကဲ့သီဘောမင်းကိုဖမ်းတဲ့အခါမှာသူရာသာပလင်းကိုပြတ်ပြဖမ်းတယ်ရာသာပလင်းကိုပြပြီးဟုတ်တယ်ဟုတ်ကဲ့အမှန်တကယ်သီဘောမင်းကိုဖမ်းတာမင်းရာသာပလင်းမှာဖမ်းတာမဟုတ်ဘူးနားတော်ထဲမှာမဟုတ်ဘူးလားဟုတ်ဘူးအမိန့်ရှိပါဘူးဟောမင်းမင်္ဂလာကံတော်နဘေးကနွေရသည်ဆန်နှမ်းမှာသီဘောမင်းကိုဖမ်းတာဟုတ်ကဲ့အဲ့လိုလဲဖမ်းပြီးတော့သူမြန်မာအင်္ဂလိပ်နှစ်ဘာသာနဲ့ကြောက်တိုင်မှာကပီးရေးခဲ့ဟာဘာတွေရေးခဲ့မြန်မာဘယ်သီဘောမင်းသည်ဂျီတိရှာတို့ထံအညံ့ခံနေဟာဒါတက်မြန်မာလူမျိုးတွေနှိမ့်ချအဲ့ဒီလိုအင်္ဂလိပ်မြန်မာသားကြောက်တိုင်မှာရေးထုတ်ပြီးနောင်စုပ်ပုံမှာစိုက်ခဲ့နောင်စုပ်ပုံမှာစိုက်ခဲ့အဲ့ဒါမို့မြန်မာလူမျိုးတွေမြန်မာရှင်မင်းကိုတီးလို့နိုင်အောင်နောက်ဆိုမျိုးချစ်တွေကကြောက်တိုင်အောင်နှုတ်သမုတ်ကိုမျောဟာအဲ့ဒီအချိန်မှာသမိုင်းထောက်တာကြောက်တိုင်တခုကွယ်ပြောက်ခဲ့တယ်ကြီးလေးဟုတ်ကဲ့ယနေ့အဲ့ဒီသမိုင်းထောက်တာကိုတိမ်ဝရအောင်ရှာမလို့ရှာတာဟောအခုတွေ့ပြီကွာဘယ်မှာတွေ့မင်းသူ့ဝနာဒရာစိတ်နဲ့ကားစုပ်ပဲအောင်တာကြောက်တိုင်ပါလားကြောက်တိုင်ပါလားတဲ့အဲ့ကြောက်တိုင်ရေခဲရမယ်တည်သီးသားနဲ့ရမယ်ရေခဲရအဲ့ဒါတမိုင်းထောက်တာကြောက်တိုင်မဟုတ်ဘူးဘာလို့ဟာတာကေတာမျိုးတီးခဲ့တဲ့ကြောက်တိုင်အဲ့ဒါကြောက်ထိုးဘုံမျိုးတွေလုံ
လာပြီဘယ်လိုဟာလည်းမသိဘူး။ခမိုင်းကြောင့်ရာသွင်းကြောင့်မသိရင်မပြောနဲ့။လှုပ်ဆမ်းပါဦး။ခင်ဗျာဇက်ကြီးတွေပဲကြားဘူး။ဟာတိတာပေါ့မင်းတေးစဝေဆုံးအလဲလုံးအားလုံးသိတယ်။အဲ့ဒီကျွန်တော်ရှင်မျိုးမေး။တိတာတို့နေမှာဘူဇာနာဝိဝဆိုတော့မြို့မိုးကြိုးပြစ်မှာဆိုလို့လားပြီးခဲ့တဲ့ပွဲတော့ရိုက်ထားတာကိုလိမ့်ခံတာ။ကျန်တာလေ။ဟာမင်းအချိန်ပြည့်သွားမှာဆို။အဲ့တေးသားတို့နေမှာဘူဇာနာဝိဆိုဇက်ကြီးဆယ်ပွဲထဲမှာဟုတ်ကဲ့တီမီမင်းသားစကားမပြောတဲ့တီမီမင်းသားသူ့ရဲ့ဇယက်ကိုသဘောကျလို့တဲ့ကာရက်တာကိုသူ့ရဲ့ဇယက်ကိုသဘောကျလို့ဒါရိုက်တာရှိုးမီရမီဘွားနဲ့မီဘွားလားရုပ်ရှင်တကားရိုက်ချင်လို့ပါသူကန်းလန်းတယ်အဲ့ဒီကခင်ဗျနာမည်ကြီးသွားတယ်လေဘာကားတော့ဟာတိုက်ကလာလို့စကားမပြောဘူးလေမင်းအဲ့ဒီလိုဆိုရင်ဟောရှေ့ကနေတင်မီမင်းသားနာမည်ပေါက်တော့နောက်ကမဟာဇနကမင်းသားဟာဇနကမင်းသားသူကလည်းမကောင်းအင်တာနေရှင်နယ်မှာရိုက်လိုက်တာတကားနဲ့ကဘာကျော်သွားသူလည်းရုပ်ရှင်ရဲ့တကားနဲ့နာမည်ကျော်သွားဘာကားတိုက်တန်းနဲ့ဘာထွက်တာကြာပြီတဲ့တိုက်တန်းနဲ့ကမနေ့တည်းထွက်တာဘာမှမဆိုင်ဘူးကဇောက်ထိုးမိုးမျိုးမဆိုင်ဘူးလားမဆိုင်ဘူးခင်ဗျားတော့ပြောမယ်ဆိုခင်ဗျားကိုတိုးနာတာမှာပဲလေလို့အပြောစမ်းအဲ့ဒါသမမမရချမ်းပြီးတော့ခင်ဗျားမြင့်စိတ်ကိုရေခတ်ဆင်းတာဟုတ်ကဲ့ဟာခင်ဗျားအဲ့မှာချီဘွားကိုတန်ဆူးတာဗျာရေဝကိုများမှန်တာပီလိရခမင်းကပြက်ကဆူးတာတို့လည်းဇောက်ထိုးမိုးမျိုးလေအဲ့မှာခင်ဗျားရေဝကိုများမှန်တဲ့ခါကျတော့သူ့ရဲ့မိဘနှစ်ပါးဖြစ်တဲ့တကူကူနဲ့ပါပါကြီးလေဒုကူလာနဲ့ပါရီကာဒုကူလာလုံးလိုက်မယ်ဇောက်ထိုးမိုးမျိုးကြီးမပြောနဲ့ဒုကူလာနဲ့ပါရီကာကြာဘူးနာဝါရှိတာဒုကူလာနဲ့ပါရီကာဒုကူလာနဲ့ပါရီကာခင်ဗျားသားကိုရင်ဝင်မှာပါအဲ့မှာခင်ဗျားသစ္စာဆိုတာလေဘယ်လိုဆိုလဲဟာငါသားလေးမိဘလူတွေ့တဲ့သားလေးဟင်တောင်ပေါ်မှာရေးရှားလို့ရေးပြစ်စိတ်ကိုရေးစင်းခံရင်းနဲ့ငါသားလေးအခုလိုရင်ဝအောင်များမှန်ရတာဟုတ်တယ်အဲ့တော့ရေးရှားလို့ဖြစ်ရတာနောင်ဘဝစက်တိုင်းရေမရှားနဲ့ရေတွေပုံပုံများများရှိရပါလို့သစ္စာဆိုလိုက်တာဟုတ်ကဲ့အခုမြန်မာပြည်တစ်ပြည်လုံးရေကြီးနေပြီဘာမှမဆိုင်ဘူးဟောရေကြီးတယ်ဆိုတာမင်းတို့အလူလူတော့ရေသက်မချဘူးလားချတယ်မြန်မာတပြည်နေရအနှံ့များမှာရေသက်ချတယ်မင်းရှိတယ်ဟာမင်းတို့ဟာဝေတန္တရာမင်းကြီးလေကွာဝေတန္တရာမင်းကြီးဝေတန္တရာမင်းရဲ့သူ့ရဲ့သားဇာကနာနဲ့သမီးဓာလီလေးကိုကွာကလေးကိုပြောင်းဟာနဲ့ဇာလီကနာနဲ့ဇာကနာနဲ့ဓာလီလေးကနေကြီးတော့တဲ့နေဦးလေးကနာနဲ့ဇာလီအဲ့ဒီကနာနဲ့ဇာလီတို့မကတဲ့ဇက်အရာလူကြီးရှိသွားတယ်ပုံပြီးတော့နားနေရတာပုံနာပုံနာကိုလည်းလူလိုက်လို့ပုံနာတော့ဇာလီကိုဟောလို့သေချာလေးချီကနာကိုကြောပို့သွားတယ်ညင်နာလေးဖွင့်တာကျိုးနဲ့တော့ပြီးတော့ကျိန်နဲ့ရိုက်သွားဟာခင်ဗျာဘာဒီသောက်ထုံးမှုမျိုးပြောနေတာသောက်ထုံးမှုမျိုးကြီးလားဟုတ်တယ်အဲ့ဒါမှမရာဇဝင်မနိုင်မပြောမှနဲ့ကြော်ထက်ရဲ့ဟုတ်တယ်မိရာဇဝင်ဟောမဟာဝရာဇဝင်တို့ဗဇက်ရာဇဝင်လေးကိုမရှိဘူးလားရှိတာပေါ့လောက်ဆိုင်ပါအောင်မယ်ခင်ဗျာဗဇက်ရာဇဝင်ကြတော့ခင်ဗျာကျုပ်ဦးလေးကိုမပြီးဘူးဟာတာယာဝတီပြည်နယ်မှာဆရာဆန်ထကြွတောင်းညံ့တဲ့အချိန်မှာပုံကန်နေပြောပါပုံကန်တဲ့အချိန်မှာအောက်ရဲ့အချိန်လေးကိုပုံကန်တဲ့အချိန်ကိုလုံးဝနားထောင်သေးသေးကြနည်းနည်းပါသောက်ထုံးမှုမျိုးဖြစ်မယ်လေဇောက်တိုက်တာမှမနာဟောခင်ဗျာကျုပ်ဦးလေးခင်ဗျာအဲ့ဒီမှာကျုပ်ကလည်းကာဝေးခေါင်းဆောင်များကျုပ်ဦးလေးကကျုပ်တို့ရွာမှာဟုတ်ကဲ့လူငယ်တွေစလင်းကားအယောက်20စုဟုတ်ကဲ့သူ့ရွာထိပ်မှာတင်းနေထိုးရကြက်ခိုးအဲ့ဒါဘူးသီးလေးနဲ့ချက်စားရင်ကောင်းတယ်တော့တောက်ထိုးမှုမျိုးဖြစ်အဲ့ဒါနဲ့ခင်ဗျတဲထိုးလက်တော့ပြီးတော့မင်းလုံချုံရေးတောင်းအောင်ဆောက်ဟုတ်ကဲ့ငါအိမ်မှာရှိမယ်အကြောင်းထိုးရင်ချက်ချင်းအကြောင်းကြအဲ့ဒီအချိန်မှာတောမီလောင်တောကြောင်လက်ကောင်ခက်ရောင်းသုံးသုံးလေးတောင်းကျန်းနေတယ်ဟုတ်ကဲ့ကိုနာထားကြဒီနာတောင်းကျန်းဘိုးကပုံကန်ဒီကလူရဲ့ဟုတ်တယ်အဲ့ဒီအချိန်မှာမောင်ည7နာရီတစ်ချက်လောက်မှာကိုမြို့ခွာတာနေကြတော့အဲ့ဒီမှာတခါတည်းဓမြရွာတွေတော့ဓမြတွေဝင်ဟုတ်ကဲ့ဓမြတွေဘယ်ရမလဲကြုံဦးလေးဖွဲ့စည်းထားတယ်ရွာထိပ်ကကင်းနေဟာခမတနက်ချက်ချင်းနေတော့ကိုဆိုရွာတွေကခွေးတယ်ဝိုင်းအောင်တိုင်းတဲ့ကြုံဦးလေးကြုံကြီးတော့ဆွဲပြီးတော့လာမင်းကလာဆိုတော့ခြံတော်ကြီးမှုတ်ပြီးမိဘထံဝင်ပုံနေရတယ်ဗျာခင်ဗျရွာထိပ်ကကင်းနေပြည်တိုင်းခွေးတွေကဝုတ်မင်းဦးလေးကမိဘမှုမိမကိုခြံတော်နဲ့ဆွဲတယ်ဒီလိုမလားအဲ့ဒါမငါပြောတာမင်းလောမကြီးနဲ့ကျုပ်ကကြုံဦးလေးကြောင်ကြွားနေတာတော့တောက်တိုးမှုမျိုးတွေဖြစ်သွားစကားပြောတာလောမကြီးနဲ့ဟုတ်ကဲ့အဲ့တော့ကျော်လေးကိုတိမ်ပါမလားမင်းတို့ကိုတို့ဒီတစ်ခါကျတော့တို့ရဲ့အဖေဆရာလေးတိုင်းဆရာလေးကိုဟုတ်ကဲ့တို့စတားစင်းမှာလူရှင်တော်တွေလောက်တဲ့ချင်းလေးတို့တော့ဆိုရင်မကောင်းဘူးလားချင်းလေးတွေပြောတို့ဟိုဟာဆိုရင်မကောင်းဘူးလားဆိုရင်ကောင်းမလဲဟိုမြို့သူနဲ့တော်သားလေမြို့သားနဲ့တော်သူမြို့သားနဲ့တော်သူအဲ့ဒါမင်းအင်တုံလေးစားတယ်ဟုတ်ပြီ1 2 3 4ကျွန်တော်စတားမှာဆိုရရရင်ကောင်းမယ်အိုးဟိုအိမ်ဝတ်ကတော့တွေးကငေးအိုးဟိုပေါက်ရရင်မပြောကြနဲ့ပြပြိုင်ပွဲပြီးရင်သိပါလိမ့်မယ်ထိုင်စရာများတွေသူဆိုအမတ်တွေပေါင်းရင်တော့ဗျတရားလေးချက်တော့ပြီးပါဗျာစိတ်ကူးတဲ့အထင်မကြီးနဲ့မင်းအထင်ကရဲ့ဇောက်ထိုးမျိုးပါဒီမှာခင်ဗျာတေဝါကျော်တဲ့ညီကိုကတော့ဟာဒီပြိုင်ပွဲမှာအသက်အကြီးဆုံးပါပဲဟုတ်ကဲ့အဲ့ဒီခါမှာရာသွေးမဟာဝင်တွေကိုပေါက်တော့ကြရတယ်ပြောလို့ဒါလေးကိုတော့အပြစ်မမှန်နဲ့ဗျာမမှန်နဲ့ခင်ဗျာရေရွှေမဟာရလေးကိုဖြစ်ကျွန်တော်ဒါဒါလေးစီပြီးပြတ်ချင်းပါဗျာဟုတ်ကဲ့ဒီမှာခင်ဗျာဒါကြောင့်မို့တိုင်းတစ်ခွင်မှာနိုင်ရှင်တော့ဟောဒီအောင်ဝမ်းတူစကားဆိုင်းပီလို့တင်စားပါရစေမှန်တာပေါ့ခင်ဗျာအောင်ဝမ်းတူကိုဆိုင်းပီလို့တင်စားရင်းနဲ့ဟော
ကျွန်တော်တို့9တန်းကျတော့မြင်းစင်နာမှာဗျာ6ပေါက်ကျတော့မြင်းနာမှာဟုတ်ကဲ့9ပေါက်ကျတော့အိုးဝေအတန်တာပါလို့ဟုတ်ကဲ့ဒါကြောင့်မလို့စီတီးကပြောတီးလို့မတိမ်မဆောင်ဘိန်းမောင်းနဲ့ရွာသားချွတ်ပြီးတဲ့အထိကိုဇောက်ထိုးမုံကမပြီးတာအဲ့ဒါဆိုင်းစရာဘာတီးမလဲစီတီးလို့ပြောတီးလို့မတိမ်မဆောင်ဘိန်းမောင်းနဲ့ချွတ်ဆိုတော့ဆိုင်းစရာပါခင်ဗျာဇောက်ထိုးမုံမျိုးလုံးပြန်ဆိုပြန်ဆိုရမှာပြန်လို့ဟေးဒါကြောင့်မလို့မပြီးဘူးဟုတ်ကဲ့နော်ကိုမြင့်နော်ရာစီဂျန်ရတာတတိုင်းကိုဖုံးတော့ဝင်နေတို့မြန်မာဆိုင်ပါဗျာဟုတ်ကဲ့တို့မြန်မာဆိုင်ကိုမင်းတို့ငါတို့ပြက်ခဲ့တမိုင်းအကြောင်းတွေကိုနောက်မှထားကြပါစို့ဟုတ်ကဲ့တမိုင်းအကြောင်းတွေကိုနောက်မှထားရင်ဆရာအောင်ဝမ်းတို့ရဲ့စိုင်းကောင်းတာနားစီနားပါရစေခင်ဗျာကိုကြကြီးဆရာဦးရခင်ဗျပြန်သွားတာတိမ်ဝါကြော်ထက်အတွက်ပါခင်ဗျာတဘာတွေဝါတွေနဲ့เนาะကျွန်တော်တို့ဖတ်မိသိမိသမျှတွေကနေမှကောက်နှုတ်ပြီးတော့တင်ဆက်သွားတယ်เนาะစာပေပညာမှာလည်းအင်မတန်နှံ့ဆက်ကျွမ်းကျင်ပါသောပုံပုံများပါခင်ဗျဘာပဲပြောနောက်တက်လာမဲ့မျိုးဆက်တွေအတွက်ဒါပညာပေးတဲ့အနေနဲ့ပါပါတယ်မှတ်သားထားတဲ့ပြည်လုံးလေးတွေကเนาะဟုတ်ကဲ့ကျွန်တော်တို့ဒီအစီအစဉ်ကိုအဓိကကုညီပံ့ပိုးပေးတာကတော့နိုင်ငံတကာအသိအမှတ်ပြု ISO လက်မှတ်ရကေတီပန်တိုင်းရင်းစေဝတ်ထုတ်ရတာဖြစ်ပါခင်ဗျာကောင်းပါတယ်ခင်ဗျာနိုင်ငံကျော်ကေတီပန်သွေးပုတ်ချစေးရပြူအိုမရွေးသွေးသားတန့်စင်မှန်ကန်စေပြီးတော့အမျိုးသမီးများရဲ့ဘဝကိုစိုးပြေလှပတက်ကြွလန်းဆန်းစေပါတယ်ခင်ဗျာတောက်300လွယ်ကူအောင်ဆိုပြီးတော့ဆေးပြားအပြင်အနံ့ရသာကင်းတဲ့ဆေးထောက်ပုံစံဖြင့်လဲထုတ်လုပ်ထားပါတယ်နော်ဒါပြင်ကျွန်တော်တို့ပြိုမေတိုင်းကျမ်းမာဖွံ့ဖြိုးအလှတိုးစေရန်နိုင်ငံကျော်ကေတီပန်သွေးပုတ်ချစေးကိုသုံးဆွဲကြပါလို့ကျွန်တော်တို့တိုက်တွန်းအပ်ပါတယ်တိုက်တွန်းထားပါတယ်ခင်ဗျာဟုတ်ကဲ့နောက်ပြီးတော့ကေတီပန်မြတ်တုခအစီကြစေးဟုတ်ကဲ့ပါခင်ဗျမြတ်တုခအစီကြစေးဟုတ်ကဲ့ခန္ဓာကိုယ်မှာအစီပိုတွေများလွန်းလို့လေးလံထိုင်းမှနေသူများဘိုက်ဘူးခါတုတ်စိတ်ရှုပ်နေကြသူများအတွက်ခန္ဓာကိုယ်ကိုကြစ်လက်သွယ်လျလှပပြီးတော့စူဖြိုးနေတဲ့ခန္ဓာကိုယ်တလအတွင်းမှာတိတာစွာကြစ်လက်ပေါ်ပါသွက်လက်စီပါတယ်ဗျာကောင်းဗျာတောက်300လွယ်ကူစရာအနရနာကင်းတဲ့ဆေးတောင်ပုံစံမျိုးနဲ့ထုတ်ထားပါတယ်ဒါပါဗျဆေးတောင်ပုံစံဒါတော့အရင်ရိုးဟုတ်ကဲ့ထုတ်ခဲ့တဲ့ပုံစံဖြစ်ပါတယ်ဆရာဒါလေးကကျွန်တော်တို့ပတ်စင်ထောက်ပံ့ပေးနေတဲ့ကျွန်တော်တို့ရဲ့ဒါတအားမှန်တိုင်းလို့ပြောလို့ရပါတယ်မှန်ပါတယ်ဗျနော်ကဲကျွန်တော်ပြန်ခွဲဆက်ကြအောင်ဒုတိယတွဲလေးဘယ်သူများလုံးဗျာဟာသားချစ်တဲ့မိဘပြောခင်ဗျာစတဲ့နဲ့ဒေါ်လာရဲ့ဇောက်ထိုးမိုးမျောဆိုတဲ့ခေါင်းဆောင်ကပြက်လုံးလေးများကိုလည်းခန်းစားပြကြပါဦးဗျာရာဇဝင်တွေကလူတွေပါရာဇဝင်တွေကလူတွေပါအာတော့ကဆိုရမန္တလေးလင်းကြီးဒီဘာရီဆိုးနာခွန်းတော့ကဘယ်ရင်ရောက်သွားလဲမသိဘူးလေရှင်းလူတွေကရာဇဝင်ကြောင်းပြောသွားတော့ငါခေါင်းစဉ်ကရာဇဝင်တွေကလူတွေသူညံ့တော့ကိုလဲလိုက်တယ်တော့အင်းကြီးကိုလေဟောအတန်လေးကြိုက်လို့ငါဝမ်းသာနေတာပါအဲ့ဒါကိုရည်ဟောရတာဆိုပဲကောင်းလို့ပါကြိုက်ပါလေမင်းဇောက်ထုံးမမျိုးနော်ပါပြီနေပါဇောက်ထုံးမမျိုးနော်ဟုတ်တယ်လင်းဆွဲတွေကအပေါ်မှာနေလောက်လာပြန်ပြီကွာဟာလေဘာလဲဟာလင်းဆွဲတွေကအပေါ်မှာနေဘယ်ကောင်းစီရပါဇောက်ထုံးမမျိုးလေဇောက်ထုံးမမျိုးလေလင်းဆွဲတွေကတက်ပင်ပေါ်မှာနေတာဇောက်ထုံးမနေလို့ကစောင်းဆောင်ကြီးထိုင်းနေတာဟလားဒီချောက်ထုံးနဲ့ချက်ပြီးဇောက်ထုံးမမျိုးကြီးနေတာဒါတော့မလို့ခိုးတော့ကိုဇောက်ထုံးမမျိုးပြောင်းဆိုလိုက်တာကြိုက်တယ်လင်းဆွဲတွေကအပေါ်မှာနေတရေတဆယ်တွေလဲအပင်မှာနေလောက်ပါပဲတရေတဆယ်တွေပါလာပြန်တာတော့ဟာတရေတဆယ်တွေများတက်ပင်ပေါ်ကဆင်းလာတယ်ဆိုဘလူကပလက်လာပြီးဆင်းလာတာဖြစ်ဘူးလေဇောက်ထိုးကြီးနေဆင်းလာမတရေဇောက်ထိုးကြီးဆင်းလာအဲ့ဒါဇောက်ထိုးလို့မျိုးပေါ့ဟာဟုတ်တယ်နော်မင်းနာမည်ထော်လာနော်ဟုတ်တယ်လေဟုတ်ပြီကျွန်တော်ကိုရောလာအမြဲတစေဇောက်ထိုးဟုတ်တယ်နော်အမြဲတစေဇောက်ထိုးဝဲတော်နေသေးတယ်ပြောတော်ဒီမို့ထိုးတော်မြေကြီးရပါပြီအောင်မြတ်မင်းရမ်းများပါပြီဟုတ်
အောင်များတာလေလို့ဟာငါ့တောင်တခုမြောက်တခုပြောတယ်ဆိုတဲ့သဘောမျိုးပြောနေတာမင်းပြောမင်းတောင်တခုမြောက်တခုမပြောဘူးလားမင်းစကားပြောရင်မင်းလည်းစောက်ထိုးပြီပြောလိုက်တော့ဟာငါဘာလို့ပြန်မှာညာလို့ပြန်မှာအမတေဝါကျော်တဲ့ကောင်ကနိုင်အောင်ချပြန်မှာတေဝါကျော်တဲ့ကောင်ကငါငယ်တယ်ငါလည်းပြောတာမဟုတ်ဘူးကြည့်သူ့ဘာသူပြောပြီးတော့ပတ်သက်ဟောစောက်ထိုးလိုက်ပြီးတော့လုပ်တယ်လေမင်းအဲ့လိုမျိုးမင်းဟိုချစ်ရတော့တဲ့ပြန်လို့မသိပဲနောက်ကစောက်ထိုးမှုမျိုးလိုက်နေတာကွာကျိုးသားနေတာကွာမလေးကျိုးသားတယ်မင်းကိုပြောတာစောက်ထိုးမှုမျိုးဆိုတာစောက်ထိုးမှုမျိုးဆိုတာတော့ဆရာပဲဟုတ်တယ်မလားဟုတ်ကဲ့တို့ဆရာပေးတဲ့ခေါင်းစဉ်မှန်တယ်စောက်ထုံးမိုးမျိုးဆိုတဲ့ခေါင်းစဉ်အောက်ကစမ်းတစ်ဒေါ်လာရဲ့ပြက်လုံးတွေကအခုမှစမှာပါလေခွန်တောက်ကိုအရှုံးမပေါက်ပဲစောက်ထိုးပေါအောင်တီးဆိုသွားလိုက်တာကောင်းလိုက်တာအဲ့ကိုဝဲစောက်ထိုးမိုးမြော်ဆိုတဲ့ခေါင်းစဉ်မဟုတ်လေကွာအမြဲတမ်းစောက်ထိုးကြီးပဲဆိုတာကြွားရမလို့ပါဘူးတိပါပြီခွန်တောက်ဆိုလို့ကောင်းအောင်ဆိုနောက်ကနေပန်ပိုးပေးတဲ့ဟုတ်ကဲ့တို့ဆရာဗီတာဝိဇ္ဇာဥအေယာဒါမမေကြီးလေမဟုတ်ဘူးဘာလို့ဗီတာဝိဇ္ဇာဥအေယာမှာလဲအဝမ်းတူအေးလေစောက်ထုံးခေါင်းစဉ်ရပါလားစောက်ထုံးမိုးမြော်အဲ့ဒါကိုကဲအောင်ငါဘလို့ပြောစောက်ထုံးမိုးမြော်ဖြစ်နေပြီးရောအဲ့တော့မပြောတော့အခုဆိုရင်ကျွန်တော်တို့ရှင်းပြကြမယ်ကင်မရာမင်းတွေလည်းအဝစားတွေဝစ်ပြီးဆိုလာပါကျွန်တော်ရှင်းပြပါမယ်လာကင်မရာမန်းတွေရိုက်ရမလားတိတ်ချင်းတွေမဟုတ်ပါကွာပြောလိုက်စောက်ထုံးမိုးတွေဒါပဲဟုတ်တယ်စောက်ထုံးမိုးမြော်ဖြစ်နေပြီမဲ့ခေါင်းစဉ်ပေးထားတဲ့ကွာစောက်ထုံးမိုးမြော်အဲ့ဒါနဲ့စောက်ထုံးတွေပြောမှာအဲ့လိုပြောအဲ့ဒါဆိုငါလည်းပြောကြည့်လိုက်ပြီအဲ့ပြောတယ်အေးဟိုအခုလို့လူရှင်တော်စတားကိုလာပြီးတော့အာမပေးကြတဲ့ဂုံတီမရှိတဲ့ပြိတ္တတေးကုန်ပါစေငါလာရောက်အားပေးတဲ့ဂုံတီရှိပြိတ္တညကျမ်းမှာချမ်းသာပါစေမဟုတ်ဒီပြောင်းစောက်ထုံးပြောထုံးမယ်အဲ့ညမှာစောက်ထုံးပြောလို့ငါပြောလာပြီးတော့အာမပေးတဲ့ပြိတ္တဒီကောင်နေအားပေးတော့အားပေးတယ်အေးစောက်ထုံးမှာစောက်ထုံးမိုးမြော်မပြောဘူးဟိုအဲ့လိုစောက်ထုံးမိုးမြော်လုတ်တဲ့နေရာမှာတော့မဲလည်းပဲတကယ်မမရဘာလို့ငါတို့ဟိုတခါတော့ကတဲ့ရွာမှာလေတော့ကတဲ့ရွာမှာမပေးထားတဲ့နာမည်တစ်မျိုးဗျာစေတနာရှင်မိုးဟင်းကရောက်တဲ့မိမကြီးကအခြေလေးနဲ့လောက်ဆိုတော့ဇိုးနဲ့ခောက်လို့တာကွာဟုတ်တယ်နော်ဒါနာမည်နဲ့လူတွေနဲ့မကိုက်တဲ့စောက်ထုံးမိုးမြော်အဖြစ်အပျက်တွေမနေ့ကောင်ထဲတော့မဟတ်ဘူးဆိုရှိသေးတယ်မင်းကလေဟာလေဟာငါမိမပါလို့ဟိုနေ့တော့ကွာဒီတော့ဗာလေငိုးချက်မနာယောက်ျားလုတ်ပေါင်းနဲ့မြေကြီးတယ်ပေါ်နဲ့ကျမ6တော့ကိုမွေးကြိုက်သွားလို့ပဲဟာမိမအတိုင်းလုံးလုံးမဖြစ်ဘူးတေချာလာတော့နော်အဲ့ဒီမွေးကိုရအောင်ဖမ်းလာခဲ့ဒါမှစေးုံတက်ရမယ်လေမွေးနဲ့ပြတ်ဟုတ်ကဲ့ဆိုပြန်တော့အောင်းနေတော့သေးပါလေရောဘယ်လိုဖြစ်လို့လဲဟာအမွေလဲဖမ်းနေတဲ့ထိတ်ကိုထတ်ကြိုက်တာသွားကျင်းသွဲအဲ့တော့ပဲစောက်ထုံးမိုးမြော်နိုင်ရလားသူ့ဘုံငါကတကယ်စောက်ထုံးမိုးမြော်လောက်တာကျွန်တော်သားမင်းငါတော့ဖိုင်လောက်တဲ့လေသားလောက်တဲ့ကိုစစ်ဘုံကြီးဖြစ်စေခြင်းနဲ့အင်ဂျင်နီယာကြီးဖြစ်စေခြင်းနဲ့အမိပါတိုင်းဟုတ်တယ်မလားဆရာဝန်ကြီးဖြစ်စေခြင်းနဲ့အဲ့ဒါနဲ့အားရပါနဲ့ငါသားလေးစာတယ်လေးကြိတ်ကြတယ်ငါမေးတာပေါ့သားလေးလို့သားလေးကြီးလာရင်ဆရာဝန်ကြီးလို့မလားစစ်ဘုံကြီးလို့မလားဆိုဟုတ်ဘူးတဲ့အဲ့ဆိုဘာလို့မလဲဆို Power Ranger အဲ့လိုစောက်ထုံးမိုးမြော်ပြောတယ်ဟာလည်းငါမသိလို့မေးဦးမယ်ဟုတ်အဲ့ Power Ranger လက်စားဘယ်လောက်ရ9000ဝယ်အဲ့ဒါ Power Ranger ဆိုစက်ရုပ်အယုတ်ကလေးတွေကသားတဲ့အယုတ်တူးရင်ငါလည်းဝင်လမ်းမလို့ကြည့်တာပေါ့ဘယ်ရောက်လို့ရောက်နေမှမသားလည်းစောက်ထုံးမိုးမြော်ဖေကလည်းစောက်ထုံးမိုးမြော်စောက်ထုံးမိုးမြော်ဆိုအဲ့ဒါပေါ့ငါတို့သားအဖမှာအစ်စ်ဗျဘယ်လိုအဲ့ဟိုနေ့တော့ငါလည်းတိတ်ကျမ်းမှန်ကောက်အဲ့ငါသားငါ့ကိုကြည့်စစ်ကြည့်ဖေးတဲ့ဟိုပြင်းနေမကောင်းလားတဲ့မျက်နှာလည်းမဟုတ်တယ်သားရဲ့လို့ဖေးမီအီမလဲနဲ့လေလို့ရင်ထဲမှာလည်းမကောင်းကွာလို့ကောင်းအဲ့ဆိုဖေးတဲ့ပေါင်ချိန်ပါလားတဲ့အေးပေါင်ချိန်ကြည့်ပါလားတဲ့အေးပြီးတော့ဘာရသားနေစီတော့အဲ့ဒါဝူကုန်းကြီးတဲ့ဒီမှာအဲ့တော့ကိုကောင်းနေတော့မဟုတ်ဘူးနေတေကနေဖြစ်နေတာဟိုကဇလန်းနဲ့ချဲနေကြည့်ခိုင်းနေတာစောက်ထုံးမုံတော်တွေဖြစ်နေ तू ကပြောတာတမျိုးငါပြောတာတမျိုးအလုပ်တမျိုးအဲ့ဒါတွေဖြစ်နေတာပြောတာတကယ်မင်းအဲ့ဟိုဘယ်လိုခေါ်မလဲစောက်ထုံးမုံမြော်အဲ့လေစောက်ထုံးမုံအဲ့ဒီစောက်ထုံးမုံမြော်ဆိုတော့ခေါင်းစဉ်နဲ့လိုက်အောင်အေးဘယ်လောက်အကွေးကလည်းတိုက်ပြလိုက်နေပြီလေဟာဘူးမဘာပဲဖြစ်ရတယ်လေကိုဇလန်းလုပ်မယ်လေဇလန်းလေဘာလဲပါလို့ကွာတို့ပါလေအေးထွေးညအော်အဲ့ငါမသိဘူးလေမင်းစားလေပဲဟာထွေးညဟောဘာလဲလက်ရှင်ရစနေစိုးရဆိုတော့စစ်တပ်ထဲထွက်သွားတာပြီးလေသူချစ်သူလေးလွမ်းပြန်လာဘာကြီးမဘာရောတကိုင်းဟာမတကိုင်းပြီးကြထွေးညလေးသေးသွားတာဟာဘာကြီးမရှင်းတာကျတော့ရတော့မရဇော်ထုံးမုံမြော်မပြောင်းတော့မနေနဲ့ဘာပဲလို့ငါဘယ်နေရလဲငါဘယ်နေရလဲဘာကြီးလို့ငါဘာတူလဲမသစ္စာအေးဟုတ်ပြီအဲ့ဒါဝစားတော့ဟာမလဲရောက်ကုန်တယ်သူဘာငါဝစားဟာဩဒုက္ခကွာဒါလေးတစ်ခုပဲကြံတော့တယ်ဟဲ့ပန်းတယ်ပဲအော်နမ်းလည်းမပေါ်ခို
ရမို့အလိုက်တော်တင်သိုံပါခံဝင်ကိုကုန်ရတယ်ထွေးညိုလေးရဲ့အတွေးဆိုတာရောက်ပြက်ပြရမယ်အော်ထွေးညိုရေလက်ရှိရစင်စနစ်စိုးတွေအောက်မောင်ကြီးမခံနိုင်တော့ဘူးတိုင်းပြည်တာဝန်ကိုတစ်ဖက်တစ်လမ်းကထမ်းဆောင်မယ်ဆိုပြီးစစ်မြေပြင်မှာမောင်ကြီးစူးစမ်းခဲ့ခုတော့ဖွင့်ရလို့ထွေးညိုလေးရှိဘူးမောင်ကြီးပြန်လာခဲ့ပြီအဲ့တော့အရင်ဆုံးဦးဆုံးတွေ့ရမှာဘိုင်းမောချီတဲ့ဟိုင်းကြီးရင်နဲ့တမတော်ပြီးကပါကြီးမုံတာရရတော့ရစီတမောတော့လာကြတယ်လေအဝေးစားပြောက်လို့လိုက်ရှာနေတာအဲ့ဒါတွေကငါဝှေ့ရမှာဓမ္မမင်းကဘိုင်းမောဒီဝေးစားမပြအဲ့လေကျုပ်ကတက်ထဲမှာလို့အားကြောင့်ငါဟာဘယ်ရောက်သွားလဲမတ်ဒုက္ခညလောက်ပါဒုက္ခဘွာညဘိုင်းမောဟေးမင်းမောင်တက်စာဘိုင်းမောမင်းကမမီပြီမမီရပါဘိုင်းမောမင်းလက်ရှိရရှိစနေစိုးတော့မခံနိုင်ဘူးဆိုပြီးတော့တက်ငယ်မရင်းနဲ့ထောင်ကြတာမလားသုံးမှုအတွက်လက်ရှိစနေစိုးတွေကိုမကျင်တဲ့လို့ဆိုစစ်ထဲဝင်တာမသိဘူးလေအဲ့ဒါလေးပြောဘူးမပြောတာဘူးဇောင်းထိုးလေးဖြစ်ကုန်တော့မင်းဆံမလေးဒါလေးတော့နားမလဲဟောလို့ပါခါလိုက်ဘာဆက်ပြောပါပြောမှာဟိုမောင်သစ္စာဘာဖြစ်လဲညာဖြစ်တယ်မောင်သစ္စာလာလဲလောဘိုင်းမေးရမယ်လေချစ်ဟိုကွဲလေးကြောင့်ကွဲလေးအော်ကွဲလေးဟုတ်ပြီဘိုင်းမောကျွန်တော်ပြန်ရောက်ပြီဘိုင်းမောမောင်သစ္စာဗျာဘိုင်းမောမင်းအလားကောင်းပြီမဲ့ခါနောက်သွားပြီကွာခါနောက်သွားပြီမင်းတိတ်ချက်တဲ့ခွဲလေးငနေရရှောပြီလောက်တာဟုတ်ပါမကွာခွဲလေးဘုံမုံမျိုးတွေမလောက်ပါနဲ့မင်းကြောပြမပြောဘဲနဲ့ဇောင်းထုံးမပြောခွဲလေးဆိုကောင်မလေးကိုပြောတာဘာကောင်မလေးပြောလောက်ပါသေးရဘိုင်းမို့တစ္ဆာပြန်ရောက်ပြီဘိုင်းမို့ပြန်လာပြီမင်းလာကောင်းပြီမဲ့ခါနောက်သွားပြီပေါ့တစ္ဆာဘာဖြစ်လို့လဲဘိုင်းမို့မင်းထိုင်ပါပေါ့တစ္ဆာဟုတ်ကဲ့ဘိုင်းမို့မင်းထိုင်လိုက်စမ်းပါပေါ့တစ္ဆာတိုင်းပြည်နဲ့လူမျိုးအတွက်မင်းတက်ကိုပေးရတယ်ဆိုတာငါနားလဲပါလေမင်းသိချင်တဲ့ထွင်းကြုံမင်းသိချင်တဲ့ထွင်းကြုံဘာဖြစ်လဲဘိုင်းမို့ပြောတယ်မှာဘိုင်းမို့မင်းသိချင်တဲ့ထွင်းကြုံပြောတယ်မှာဗျာဘာဖြစ်တော့မင်းသိချင်တဲ့ထွင်းကြုံဟောတခုဖြစ်ပြီးသေးတာဟောမင်းသိချင်တဲ့ထွင်းကြုံညာလို့ခွဲတိုက်လို့သေးပြီခွဲလို့ပြန်ရောရတယ်အမြုပ်တော့ထုံးမုံမြောင်နေမဆုံးနဲ့သိချင်းဆိုအဖြစ်တာလေတက်ပြီးတာလားတက်ပြီးတာပေါ့ဒီဇာတ်တော့မသိဘူးလားဟုတ်မင်းသိချင်တဲ့ထွင်းကြုံဟုတ်ကဲ့တက်ပြီးတော့သေးပြီကွာဘာလို့ထွင်းတော့သေးပြီကျွန်တော်တို့ပါလေကွာတို့ပါလေမင်းဆောင်းလာတဲ့တဲအိုးကြီးကမဲတွေကကိုပေးကုန်ပါပဲရက်စလိုက်တာဘာလို့ထွင်းညုတ်ဘလို့ဖြစ်ရတာတော့ဗျာတိတ်ကြိုက်ပြီးတော့သေးပြီထွင်းညုတ်သေးလို့ပါလေကွာမဲတွေကမဲတွေကကိုပေးကုန်ပါပဲမရတော့ဘိုင်းပေါ်မရပါဘူးဘိုင်းပေါ်အဖြူရောင်လေးအနွားရောင်လေးတကယ်ဆိုပြုံးမေရီရဲ့လက်ကငယ်ဒီမတက်ကလာဆုံးဘလို့လက်ကြည့်ချက်တော့လိုက်ကိုစန်းသိခင်ဗျကျက်တီမင်္ဂလာအပေါင်းနဲ့ပြည့်စုံလာတဲ့အချိန်ကတမဲရပါဗျာမှန်တယ်ပေးထားတဲ့ခေါင်းစဉ်လေးကစောက်ထုံးမိုးမြော်မှန်တယ်
စောက်ထိုးမိုးမျိုးဆိုတာကတော့တလွဲလုပ်တဲ့လူတွေဟလားဟုတ်ကဲ့ခိုင်နာတစ်မျိုးလှုပ်ထားတစ်မျိုးလွဲနေတာပါဒီအဖြစ်မျိုးတွေကိုပေးတတ်တဲ့ကြီးနဲ့ဟာတာအနေနဲ့လည်းဖြစ်အောင်မှန်တယ်ဟုတ်တယ်နော်ဟုတ်ကဲ့ဟိုတန်ဝေကရစရာကြီးလည်းဖြစ်အောင်ဒါပေါ့ဒီလိုလေးတွေကိုကြည့်စေခြင်းတင်ဆက်စေခြင်းလို့ပေးထားတဲ့ခေါင်းစဉ်လေးပါမှန်လိုက်လေအဲ့ဒီခေါင်းစဉ်လေးပေါ်မှာကိုစန်းတင်တဲ့ကိုဒေါ်လာမားတာပါရင်နားချမ်းသာပေးပါလို့တောင်းပန်ပါရစေဗျာတောင်းပန်ပါလေဟုတ်လားဟုတ်ကဲ့မားတာပါရင်နားချမ်းသာပေးပါလို့တောင်းပန်ရင်အကြောင်းပန်နဲ့ဆရာရဲ့စိုင်းပြစေအောင်ခင်ဗျာလေးဦးချက်ကြီးခင်ဗျာတားငယ်လေးဦးကြီးကျွန်တော်တို့စမ်းတင်တဲ့ဒေါ်လာပါအကျိတ်နေပါပဲဟုတ်ပါတယ်ခင်ဗျာကောင်းဗျာနော်တယောက်အုတ်ခံလေးတွေနဲ့တယောက်မောက်တယောက်ဆောင်ပြီးတော့ကန်ညာလေးတွေဒါလူရှင်တော်တွေရဲ့ပညာပေါ့နော်ပညာပါပေါ်မှာတော့ဒါကွင်းမစိမ့်တော့တဲ့သဘောပါဟုတ်ပါခင်ဗျာဟုတ်ကဲ့နော်ကျွန်တော်တို့ဒီအစီအစဉ်ကိုအဓိကကုညီပံ့ပိုးပေးတာကတော့နိုင်ငံတကာအသိအမှတ်ပြု ISO လက်မှတ်ရကေတီပန်တိုင်းရင်းစေဝတ်ထုတ်ရဖြစ်ပါခင်ဗျာနိုင်ငံကျော်ရွှေသွေးရင်လူစေးဟာရင်သွေးငယ်များမှာဖြစ်တတ်တဲ့ချောင်းဆိုးချွဲကျက်ရင်ကျက်ခြင်းအစာမကြေရင်ပြည့်ရင်ငယ်ခြင်းနဲ့ဘိုက်အောက်ဘိုက်နာဝေဒနာများအတွက်လိမ့်ပေးုံနဲ့ထူးခြားစွာတက်တာစွာပျောက်ကင်းစေပါတယ်ပျောက်ကင်းစေပါတယ်ဒါကြောင့်ရင်သွေးငယ်များကျန်းမာရေးရွှေသွေးရင်လူစေးလို့ကျွန်တော်တို့ဟိုမှာပါပါတယ်နော်ဟုတ်ကဲ့စောင်းပုံလေးနဲ့ညီစိတ်ချလက်ချသုံးဆွဲပေးကြလို့ပါတယ်ခင်ဗျာမှန်ပါတယ်ဗျကေတီပန်ဆေးပြုတ်စီကဆိုလို့ရှိရင်နော်အယိုးကြောထုံခြင်းကြိုက်ခဲခြင်းဒူးနာခါနာခေါင်းကြိုက်ခြင်းနဲ့ဇက်ကြောတက်ခြင်းဝေဒနာများအတွက်လိမ့်ပေးုံနဲ့ထူးခြားတက်တာဆိုတာပျောက်ကင်းစေပါတယ်ဒါကြောင့်သုံးဆွဲသူများနှစ်သက်ကုန်ပြီးကေတီပန်ဆေးပြုတ်စီလို့ဒီလိုခေါ်ကြပါခင်ဗျဟုတ်ကဲ့ပါခင်ဗျာနော်စောင်းပုံလေးရှိပါတယ်တက်ရှည်ကျမ်းမှာယောဂကင်းဖို့ကေတီပန်ဆေးစွမ်းကောင်းများကိုသုံးကြစို့ပါခင်ဗျာဆရာဒါလေးကကျွန်တော်တို့ပတ်စင်ထောက်ပံ့ပေးနေတဲ့ကျွန်တော်တို့ရဲ့ဒါတအားမှန်တိုင်းလို့ပြောလို့ရပါတယ်မှန်ပါတယ်ဗျနော်အမတ်စင်းနေလဲစောက်တော်နေကြပြီဟုတ်တယ်တင်ဝါနဲ့ကြော်တဲ့မလားစမ်းသစ်တော်နိုင်မလားဆိုတာဆရာကြီးကျွမ်းပြပေးပါအောင်ခင်ဗျကျွန်တော်မှာစမ်းသစ်ဒေါ်လာရမှတ်96မှတ်ပါခင်ဗျကောင်းပါပြီဗျာတင်ဝါကြော်ထက်အတွက်ပါခင်ဗျ90နဲ့တက်မှတ်ပါခင်ဗျနော်ဒီကစီစဉ်ကြတော့ဒါကျွန်တော်အထူးစီစဉ်တိုင်များကွန်မန့်ပေးမယ်ဟုတ်ကဲ့သုံးသက်ပေးမယ်ပေါ့သုံးသက်ပေးမယ်ပေါ့ဗျာသူတို့နှစ်တွဲအတွက်ပဲမဟုတ်ပါဘူးဟုတ်ကဲ့ကြည့်ရှုအားပေးနေကြတဲ့မျိုးဆက်သစ်လူရှင်တော်အားလုံးနဲ့လည်းသက်ဆိုင်ပါတယ်ကောင်းပါတယ်သူတို့ပြောတဲ့စကားလေးဒါပညာသားကြီးပါပါတယ်ကဲဒါကြောင့်ပထမဦးဆုံးပြောမှာကတော့လူရှင်မင်းမှုတိတ်ကျွန်တော်တို့လူရှင်တော်အတွဲနဲ့တွဲကိုသုံးသက်ပေးပါခင်ဗျာလူရှင်တော်စတားပြိုင်ပွဲဆိုတာကကျွန်တော်တို့ကပြည်သူသိအောင်လူရှင်တော်တွေကိုထုတ်ပြတာပါဟိုဘောလုံးပွဲလို့ဒီလိုဟာမျိုးမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့တယောက်နဲ့တယောက်ကချစ်ချစ်ခင်ခင်ကျင်ကျင်နာနာနဲ့မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ဟာသညီကိုအပေါင်းအသင်းရောင်းရင်များဒီစင်မြင့်ပေါ်မှာဆုံကြတယ်မိမိတို့တတ်တဲ့ပညာလေးတွေကိုနှီးနှောဖလှယ်ခွင့်ရကြတယ်ဒါကချစ်စရာမတန်ကောင်းပါအဲ့တော့ဒီလူရှင်တော်စတားကလည်းပဲကြာပြီပေါ့ဒါတန်းဆိုရင်16ကြိမ်တော့အောင်မြင်ခဲ့ပါပြီလူရှင်တော်အများကြီးကိုဒီစင်မောကနေပြီးတော့မွေးထုတ်ပေးလိုက်တာအဲ့အတွက်ဒီကကိုကျော်ထက်တို့ကိုတင်ဝါတို့ဆိုရင်ဒါဒီတစ်ကြိမ်မှသူကစပြန်ညတဲ့အတွက်လူရှင်တော်စတားရဲ့အထာကိုမသိတာလေးတစ်ခုပဲရှိပါတယ်ကျန်တာသူတို့မှာအားလုံးဝင်းစာပြည့်စုံတဲ့လူရှင်တော်တွေပါအဲ့တော့ဘာမှအားငယ်စရာလည်းမလိုအောင်အဲ့တော့ဒီဘက်ကကိုစန်းတင်းနဲ့ကိုတော်လာကောင်းပါတယ်ဘယ်လိုခေါ်မလဲအုပ်ခံလေးတွေနဲ့မှားရင်လည်းအဲ့မှားတဲ့နောက်ကိုရှောက်နှင်းပြီးတော့ရည်စရာဖြစ်အောင်ဟုတ်လားဟိုဖလောဖလေလှုပ်တတ်တာလေးကဒါကလိန်ကကြင်ညံလို့ခေါ်တာပေါ့နော်ခွန်းနောက်လေးဝေဖန်ပြီးပေါ့ခွန်းနောက်ကတော့သူ့ဝေဖန်ဖို့စကားကျွန်တော်မှမရှိဘူးခင်ဗျခွန်းနောက်ဆိုတာတော့လေတော်တော်လေးကိုညံ့ပါတယ်ခွန်းနောက်ကတော့အဲ့တော့ကြိုးစားရမှာပေါ့နော်ဘယ်တော့မှအားဆိုတာမလျှော့အောင်တနေ့မရောက်ရင်တနေ့ရောက်မယ်ဆိုတဲ့နေရာဒီနေရာပဲဆိုတော့ခေါင်းထဲမှာထည့်ထားရင်တနေ့ရောက်လာမှာပါဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျအခုကဆက်လက်ပြီးတော့ဥပေါ်ဦးကနေပြီးတော့ဖုန်းသက်ပေးပါဦးခင်ဗျာဒီဘက်အနီတောင်းကစကားစစ်သေးနဲ့ထိုးသွားတော့မောင်ဆန်းတစ်တော်တာပေါ့ဒီဘက်အစိမ်းတောင်းကစစ်စစ်နဲ့ထိုးသွားတော့ကိုတိန်ဝါတို့ကိုကျော်ထက်တို့ပေါ့အကိုတို့ကဝမ်းစာစာပေးလေတရီမှန်ပြီးသားပါကလေးတွေကိုပခုံးပြောင်းတာဝန်ပေးတယ်လို့ပဲသဘောထားပါအကောင်းဆုံးအရှုံးသမားပေါ့နော်အရန်ကောင်းပါလေပညာပိုင်းဒါပေမဲ့ကိုကြီးမုတ်တိန်ပြောသလိုပါပဲကျွန်တော်တို့ဟိုနည်းနည်းကွာဟမှုလေးတွေရှိလို့ပါလူတယောက်ကကိုဝန်ခံရဲရတယ်ဗျကိုတန်နဲ့လက်သီးနဲ့ထိုးမှာပဲကျွန်တော်တချင်းစမြောင်ကောင်းတယ်ကျွန်တော်ခစ်ပေါ်စီပြလုံးကောင်းတယ်ကိုမိုးတင်ကိုကျွန်တော်ခေါင်းတော့သေးတော့ပြီးမှမဟုတ်ဘူးသူ့ပါရမီအတန်ရှင်ကိုအဲ့တော့ကိုနိုင်နေတဲ့လမ်းလေးကိုပဲရှောက်ကိုမနိုင်တဲ့ပြက်လုံးကိုသွားပြက်ရင်အဲ့ဒါအပေါ်ကျရင်ကြည့်မကောင်းလို့နော်ဒါဆန်းသက်တို့လည်းကြိုးစားပါတွဲနေရလဲကြာပြီ
ဘာဖြစ်ဖြစ်ဟိုပြီးပြီးရောမလို့စေချင်ဘူးပေါ့နော်ကောင်းကောင်းမော်လေးတွေဒီလူရှင်တော်စတားကြီးအတွန်းရှည်အောင်ပါကဲနှစ်တွဲသလုံးကောင်းပါတယ်ကျင်တတ်ပါတယ်ပီတိပါပဲဟုတ်ကဲ့ ကဲဆက်လက်ပြီးတော့ကျွန်တော်တို့အာမနာတန်းအမြဲတမ်းဝေဖန်ပေးတဲ့ဥပမာကြီးသုံးသပ်ပေးပါဦးခင်ဗျာ ကျွန်တော်ဒီလူရှင်တော်စတားကတနိုင်ငံလုံးကြည့်နေတဲ့လူရှင်တော်ရဲ့ကြီးရတဲ့ဟာသပညာကိုတိမ်ဝါနဲ့ကိုကြော်တဲ့အရန်ကောင်းပါတယ်ခုခေတ်လူငယ်လေးတွေတော်တော်မသိတော့ပါဘူးကျွန်တော်တို့တွေမိဘနေရာဖြစ်လာပေမဲ့ကျွန်တော်တို့လည်းအဲ့ဒီကိုသားသမီးတွေကိုအဲ့လိုရာဇဝင်တိပတ်တော်တွေကိုပြန်မပြောပြနိုင်ကိုသိတယ်ဒါပေမဲ့ဂါဂနာနာမသိဘူးကိုလိုဂါဂနာနာသိအောင်ကလေးတွေမသိတဲ့ဒီရာဇဝင်ပုံလိုပတ်စာလေးတွေကိုပြောပြဆိုပြသွားနိုင်တဲ့ကိုတိမ်ဝါကိုကြော်တဲ့ကျေးဇူးတင်ပါတယ်ဒီလေး$100အရန်ကောင်းလာပါတယ်ဒီလူရှင်တော်စတားကြီးနောက်ထပ်ချိန်ပေါင်းများစွာအတွန်းရှိပါစေလို့ဆုတောင်းပေးပါတယ်ကျေးဇူးတင်ပါတယ် ကလေးတွေကိုတင်ညာပေးဝအတွက် ဟုတ်ကဲ့ အထူးပဲကျေးဇူးတင်ပါတယ် မှန်ပါတယ်ခင် ဒီ ဗျာ ကကြတော့ကျွန်တော်ဆူချင်းမျိုးဖြစ်ပါတယ် ဟုတ်ကဲ့ပါဗျ အဲ့တော့ကေတီဘန်တိုင်းရင်းစီဝါထုတ်လို့ရကုမ္ပဏီမှာတောင်ရှိလူချင်းမင်းစမင်းအောင်ကြွပါလို့ဖိတ်ခေါ်ပါရခင်ဗျာ မတရားလက်ဆောင်ပစ္စည်းများပေးရချင်းပေးတဲ့ကေတီဘန်တိုင်းရင်းစီဝါထုတ်လို့ရကုမ္ပဏီကိုအထူးပဲကျေးဇူးတင်ရှိရင်ဒီတစ်ပတ်ဒီမြနဲ့နားပြစီလားဗျာ အာသပညာစွမ်းရည်များတိုးတက်မြင်မအာသပညာစွမ်းရည်များတိုးတက်မြင်မအသက်ရှင်ချမ်းသာတဲ့များတို့ရာဒီလက်ချက်များနဲ့လူရှင်တော်စားမပြတ်ဒီနေပါများဝါဟာဟာဟာ SDAR Star လူရှင်ပြော